အလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့1989ခုနှစ်လယ်မြောက်မှာမြန်မာဂီတလောက၌ပေါ်ဂီတကိုအသွင်တစ်မျိုးဖြင့်ပြုဆောင်ပေးသည့်ကြော်ကြားတဲ့အဆိုတော်တီးရီစရာတယောက်အနုပညာတန်း18နှစ်တာကာလအတွင်းမှာတကူတော်အယ်ဘမ်14ခုအထိထုတ်လုပ်ခဲ့ပြီးသူရဲ့အနုပညာလမ်းရများကမြန်မာပရိသတ်တွေကြားမှာယနေ့တိုင်လွှမ်းမိုးနေသည်ဖြစ်တဲ့ဒွင့်တင်ရဲ့ဘဝပြတ်တမ်းမှုအထုပ်ပတ်တီကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာအဖအုထုံးမြင့်အမိတော်မြတ်ရင်တို့ကနေပြီးတော့1963ခုနှစ်ဇူလိုင်လ1ရက်နေ့ပတိမြို့မှာဖွားမြင်ခဲ့ပါတယ်အဖေကဗမာအမေကမွန်ဖြစ်ပါတယ်သူရဲ့အမိအင်းကတော့ကျော်မြင့်လွင်ဖြစ်ပြီးရှက်ဘဲဥငါကြီးစားတဲ့ရှစ်စနုခေါ်ကြတဲ့နာမည်တွေလည်းရှိပါတယ်တွင်တင်းသတိမှာမတ်တွေ့ထွေးဖြစ်ပြီးသူရဲ့တဦးဒီရသမီးအမိမှာမိကွန်တော်ဖြစ်ပါတယ်တွင်တင်းဟာအာမက20ပတိမှာမူလနဲ့ပညာကိုသင်ကြားခဲ့ပြီးအထက3ပတိမှာအထက်တန်းကိုအောင်မြင်ခဲ့ပါတယ်1989-70မှာဒီရီတိုင်းရှိပသိမ်ဒေတာကောလိပ်မှာတက်ရောက်ခဲ့ပါတယ်1981ခုနှစ်မှာမိသားစုနဲ့အတူမော်လမြိုင်ကိုရွှေ့ပြောင်းသွားပြီးတဲ့နောက်မှာမော်လမြိုင်တက္ကသိုလ်မှာရုပ်ခပေတာအထူးပြုဖြင့်သိပ္ပံပွဲကိုရရှိခဲ့ပါတယ်သူရဲ့အနုပညာလှူရှားမှုတွေကတော့မော်လမြိုင်မြို့မှာဂီတဆရာဦးအောင်စိုးထံမှဂီတသင်ဂီတနဲ့ဂီတပညာကိုသင်ယူခဲ့ပါတယ်1986ခုနှစ်မှာနိုင်ဘော်ကမျက်ရည်သံမြန်စီရီနဲ့ဂီတလောကတွေကိုစတင်ဝင်ရောက်လာခဲ့ပါတယ်တွင်တင်ဟာကိုပိုင်းတန်တဲ့တရှင်အများစုကိုဂီတတီကုံခဲ့ပြီးဂီတပညာရှင်တဦးဖြစ်ရန်ကြိုးပမ်းအထောက်ခဲ့ပါတယ်တွင်တင်ရဲ့အခြားတကူတော်တေးစီပီတွေကတော့မော်ဆရာအိမ်မက်တက်ငိအတပုံဆောင်ခဲ့များအရင်တိုင်းစကလုံးရှိတဲ့ကောင်းကင်မြို့ပြလာရောက်တန်းချင်းမယိုးစွန်မီအမေတို့မဟုတ်မေတ္တာတော်ဘွယ်အစင်းရောက်ရဆွဲများတနည်းသာအလွယ်များချစ်ရှင်အဖြစ်တရီတို့ပြကြပါတယ်တွင်တရားကပြများကိုလည်းရေးပွဲခဲ့ပါတယ်1991ခုနှစ်မှာထွက်ရှိခဲ့တဲ့ရသဝင်များရဲ့သရုပ်သမီးတရှင်ကြောင့်ပြည်သက်များမြခုံလွတ်ခွေရပါတယ်တရှင်ဟာမြန်မာနိုင်ငံရဲ့အတ္တိကရည်စည်းချက်ဖြစ်တဲ့အီယာဝရီမြစ်ကိုဖော်ကျူထားတော့လေဒီမိုကရေစီခေါင်းဆောင်ဒေါ်စန်းစုကြည်ကိုရည်စူး၍ရေးသားထားသည်ဟုအများကထင်ကြပါတယ်ထို့ကြောင့်သူရဲ့ဖျော်ဖြေတင်ဆက်ရေးပွဲများကိုစစ်ဆိုးရမှပိတ်ပင်ခဲ့ပါတယ်ထို့ရင်တည်းရဲ့နိုင်ငံရေးလှုပ်ရှားမှုတွေကတော့1988ခုနှစ်အရေးကြီးပြီးမှမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF 9ပြန်ကြားရေးတာဝန်ခံအဖြစ်အဆိုတော်မောအောင်နဲ့အတူခေတ္တများတာဝန်ထမ်းဆောင်ခဲ့ပါတယ်အရေးကြီးပြီဆိုသောတိုက်ပွဲဝင်တရှင်ကိုထိုစဉ်ကရေးဆက်ခဲ့ခြင်းဖြစ်ပါတယ်ထို့နောက်မြို့ပေါ်ပြန်လာပြီးအနုပညာလုပ်ငန်းများကိုဆက်လက်လှုပ်ဆောင်ခဲ့ပါတယ်ထို့ရင်တည်းရဲ့ဘဝနီကုံကတော့နောက်ဆုံးတရှင်ဝင်အတွက်ဝေစစ်ဒေသန်တွင်မှအတန်သွေးမှုများပြုလုပ်ခဲ့က14ရက်8လ2004နနက်7:40အသက်42နှစ်အရွယ်မှာကွယ်လွန်ခဲ့ပါတယ်သူ့ကိုချစ်ခင်လေးစားတဲ့ပရိသတ်တွေကသူ့အတွက်အမှတ်တရအဖြစ် website တစ်ခုထောင်ပေးခဲ့ကြပါတယ်